အားလုံးပဲမင်္ဂလာပါရန်ကုန် Insight Channel ကပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ပြပြပေးမယ့်အကြောင်းအရာလေးကတော့ကျွန်တော်တို့ Facebook profile မှာပေါ့ကျွန်တော်ကြိုက်တဲ့ link ကိုအလွယ်တကူထည့်တဲ့အနည်းအကြောင်းကိုကျွန်တော်ပြပြသွားမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ကျွန်တော်တို့ရဲ့ Facebook profile တွေကိုကျွန်တော်တို့ဝင်လိုက်တဲ့အခါမှာကျွန်တော်တို့ကြိုက်တဲ့ link တွေ website link တွေပေါ့ကျွန်တော် YouTube link တွေတခြား LinkedIn တို့ Instagram တို့ link တွေပေါ့အဲ့ဒီ link တွေကျွန်တော်တို့ရှိမှာအဲ့ဒီ account တွေရှိရင်ကျွန်တော် Facebook profile မှာအလွယ်တကူထည့်ထားလို့ရတယ်အကြောင်းကျွန်တော်တို့တခြားလူတွေကျွန်တော်တို့ friend တွေကဝင်ပြီးတော့ကျွန်တော်တို့ Facebook profile ကိုဝင်ကြည့်တဲ့အခါမှာအဲ့ဒီ link တွေကိုလည်းအလွယ်တကူတွားပြီးတော့ကြည့်လို့ရပါတယ်ကျွန်တော် YouTube နဲ့ကျွန်တော်မှာ YouTube account ရှိရင် YouTube channel လေးကိုအလွယ်တကူထည့်ထားလို့ရပါတယ်ကျွန်တော်မှာ Instagram account ရှိရင်လည်း Instagram account ကိုအလွယ်တကူထည့်ထားလို့ရပါတယ်တခြား account တွေရှိရင်လည်းအလွယ်တကူထည့်ထားလို့ရတယ်ဟုတ်ကဲ့ကျွန်တော်အဲ့လိုဘယ်လိုထည့်ရလဲဆိုတဲ့နည်းလမ်းလေးကိုအလွယ်ကူဆုံးပြပြသွားမှာဖြစ်ပါတယ်ခင်ဗျကျွန်တော်တို့ရန်ကုန် Insight Channel မှာ Facebook နဲ့နည်းပညာဆိုင်ရာ tutorial video လေးများကိုနေ့စဉ်တင်ဆက်ပေးနေတာကြောင့်အမြဲတမ်းကြည့်ရှုနိုင်ရန် channel လေးကို subscribe လုပ်ပေးထားကြပါဦးနော်တင်သမျှဗီဒီယိုလေးတွေကိုလည်းမလွတ်သွားရအောင်ခေါင်းလုံးလေးကိုဖွင့်ထားပေးပါခင်ဗျာဟုတ်ပြီနီလန်းလေးကတော့အရန်ကိုလွယ်ပါတယ်ကျွန်တော်တို့လိုက်လုပ်ပေးပါကျွန်တော်တို့ပထမဆုံး Facebook account လေးကိုဝင်ရောက်ပေးပါဟုတ်ပြီကျွန်တော်တို့ Facebook account လေးကိုရောက်သွားရင်ကျွန်တော်တို့အချောင်းလေး၃ချောင်းကိုနှိပ်ပါအချောင်းလေး၃ချောင်းကအောက်ဆုံးမှာရှိပါတယ်ချိုးဖုန်းတွေမှာတော့အပေါ်ပတ်မှာရှိပါတယ်ခင်ဗျာပြီးကျွန်တော်တို့ရဲ့ profile လေးကိုသွားပေးပါအပေါ်ဆုံးက see your profile လေးကိုတစ်ချက်နှိပ်ပေးပါဟုတ်ပြီကျွန်တော်တို့ပြီးရင်ဒီဘက်မှာအဆက်လေး30ကိုတစ်ချက်နှိပ်လိုက်ပါဆက်လေး30ဒါလေးကိုနှိပ်လိုက်ပါဟုတ်ပြီကျွန်တော်တို့ပြီးနေပြီးသွားရင်ကျွန်တော်တို့ edit profile ဆိုတာရှိပါတယ်အပေါ်ဆုံးမှာအလိုတကူတွေ့နေပါတယ်အားလေးကိုနှိပ်လိုက်ပါနှိပ်ပြီးသွားရင်ကျွန်တော်အောက်ကိုတစ်ချက်ဆင်းပေးပါဟုတ်ပြီအောက်ဆုံးမှာကျွန်တော် link ဆိုတဲ့နေရာလေးရှိပါတယ်အဲဒီ link ဆိုတဲ့နေရာမှာပြီးမှ add ဆိုတဲ့ဟာလေးရှိပါတယ်အပြားလေးနဲ့အားလေးကိုနှိပ်လိုက်ပါဟုတ်ပြီကျွန်တော်တို့ဒီမှာပေါ့ကျွန်တော်ကြိုက်တဲ့ link ကိုထည့်လို့ရပါတယ်ကျွန်တော်တို့မှာ social link တွေရှိရဲဆိုရင်ကျွန်တော်တို့ social link ထည့်မယ်add social link ဆိုတာလေးရှိပါတယ်အမှကျွန်တော်တို့သူကတော့မူလပေးထားတော့ Instagram ကိုပေးထားပါတယ်ကျွန်တော်တို့ Instagram account ရှိရင်ကျွန်တော်တို့ Instagram ကိုကျွန်တော်တို့ထည့်လို့ရပါတယ်ဟုတ်ပြီကျွန်တော်မှာခြားဒါကို Instagram မှာမရှိဘူးပေါ့တခြားဟာတွေထည့်ရင်လည်းထည့်လို့ရတယ်မှာ Twitter ရှိရဲ Snapchat တို့ YouTube တို့ Twitch တို့ရှိတယ်ခင်ဗျ WhatsApp line ပေါ့အများကြီးရှိပါတယ်ဒီမှာ Spotify linking ပေါ့ဒီမှာပေါ့ဒီမှာရှိတဲ့ကောင်ကိုထည့်လို့ရပါတယ်ဒီအောက်မှာက website ပေါ့အသင်ရှိမှာ website ရှိရင် website address ကိုဒီမှာထည့်လို့ရပါတယ်ကျွန်တော်တို့အကြရင်ကျွန်တော်တို့ profile ကိုသူများတွေလာလဲတဲ့အခါမှာကျွန်တော် website address ကိုအလွယ်တကူမြင်နိုင်ပြီးတော့ကျွန်တော် website တွေကိုအလွယ်တကူဝင်ရောက်လို့ရပါတယ်ဒီမှာ public နဲ့ကျွန်တော်ထားပါတယ်ကျွန်တော် public ထားရင်တော့သူများတွေမြင်နိုင်ပါတယ်ကျွန်တော် public ပဲထားထားမယ်ဟုတ်ပြီကျွန်တော်အခုဥပမာအနေနဲ့ကျွန်တော်ရဲ့ YouTube channel လေးရဲ့ link ကိုကျွန်တော်ထည့်ပြပါမယ်ဟုတ်ပြီကျွန်တော်အဲ့လိုထည့်ဖို့အတွက်ကျွန်တော် YouTube channel လေးကိုကျွန်တော်အရင်သွားလိုက်မယ်ကျွန်တော်ရန်ကုန် Insight link ကိုတစ်ချက်သွားမယ်ပြီးကျွန်တော်အဲ့ဒါသွားလိုက်မယ်ရန်ကုန် Insight ကိုကျွန်တော်ဒီမှာ channel ဆိုတဲ့နေရာကိုသွားလိုက်မယ်သွားပြီးသွားရင်ကျွန်တော်တို့ဒီမှာကျွန်တော်အပေါ်မှာအဆက်လေး30ရှိတယ်အဲ့ဒါလေးကိုနှိပ်လိုက်မယ်ပြီးရင်ကျွန်တော် share ကိုနှိပ်လိုက်မယ်ပြီးရင် share နှိပ်ပြီးရင် copy link ဆိုတာရှိအဲ့ဒါလေးအလွယ်တကူယူလို့ရပါတယ်ဟုတ်ကဲ့တင်ပါလဲ YouTube ကောင်ရှိရင်ကျွန်တော်လုပ်တဲ့နေတိုင်းကိုလုပ်လို့ရပါတယ်ခင်ဗျပြီးကျွန်တော် Facebook ကိုပြန်သွားမယ်သွားပြီးရင်ကျွန်တော် account လေးမှာကျွန်တော်တို့ဒီမှာကျွန်တော် Instagram social link ကိုသွားပြီးတော့ Instagram ဆိုတဲ့နေရာမှာကျွန်တော် YouTube ဆိုတဲ့နေရာလေးနှိပ်လိုက်မယ်နှိပ်ပြီးရင်ကျွန်တော်အောက်မှာကျွန်တော်ခုန copy ကူလာတဲ့ဟာလေးကို paste လေးချလိုက်မယ်ခင်ဗျဒါဆိုရင်ကျွန်တော်အလင်းလေးအလွယ်တကူဝင်ရောက်နေပါပြီနောက်ပြီးရင် done လေးနှိပ်လိုက်မယ်ပြီးအပေါ်ဆုံးမှာပေါ့ကျွန်တော် save လေးရှိရခင်ဗျ save လေးကိုနှိပ်လိုက်မယ်ခင်ဗျဟုတ်ပြီဒါဆိုရင်တော့ကျွန်တော်တို့ profile မှာအလွယ်တကူ website link လေးကိုတွေ့နိုင်ပါပြီခင်ဗျဟုတ်ကဲ့ဒီမှာပေါ့ကျွန်တော် website လေးကျွန်တော်ဒါလေးကိုနှိပ်လိုက်ရင်ကျွန်တော် website တွေကို YouTube လေးကိုအလွယ်တကူသွားလို့ရပါတယ်ဒါလည်းဝင်တဲ့လူတွေပေါ့ကျွန်တော် view s လေးနဲ့ကြည့်ပေးမယ်ဟုတ်ပြီကြည့်ပြီးပါရင်ကျွန်တော်အဲဒီမှာပေါ့ YouTube link လေးပေါ်နေပါတယ်ခင်ဗျအဲဒီ link လေးကိုကျွန်တော်အလွယ်တကူတကယ်ချင်းလေးဝင်ရောက်လို့ရပါတယ်ခင်ဗျဟုတ်ကဲ့ကျွန်တော်ဗီဒီယိုလေးနဲ့ပတ်သက်ပြီးတော့သိချင်တာများကိုလည်းကျွန်တော်တို့အောက်ကဗီဒီယိုအောက်က comment ပေါက်မှာရေးထားလို့ရပါတယ်ခင်ဗျကျွန်တော်ဗီဒီယိုလေးကိုကြည့်ပြီးအားလုံးပဲနှစ်သက်ကြမယ်လို့ကျွန်တော်ထင်ပါတယ်ခင်ဗျာဗီဒီယိုလေးကိုချမ်းသက်တဲ့ဆိုရင် like share နဲ့ subscribe လေးလုပ်ပေးထားရပါဦးခင်ဗျာကျေးဇူးအများကြီးတင်ပါတယ်အားလုံးကျမ်းမာရှင်လန်းကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်နောက်မှတွေ့ကြတာပေါ့